မင်္ဂလာပါအားလုံးသောဓမ္မမိတ်ဆွေများတို့ရှင်မညူများတို့ဒနာတိဗုဒ္ဓဂါယဘုရားပုဖွဲကဗုဒ္ဓဂါယနဲ့ဘူတန်နိုင်ငံကြီးစဉ်တွေ့ဖက်ပြီးတော့ရောင်းချခဲ့ပါတယ်ဗုဒ္ဓဂါယမြို့နယ်ဘူတန်နိုင်ငံကြီးစဉ်ကိုတွေ့ဖက်ပြီးတော့ဝေယူထားကြတဲ့ဘုရားပုဧည့်သည်များဟာဒီနေ့မှဆိုရင်ဘူတန်နိုင်ငံသင်္ဖူမြို့တော်မှာရောက်ရှိနေပြီဖြစ်ပါတယ်သင်္ဖူမြို့တော်ရဲ့ဒါမနက်ကတော့ညူများဟိုဘက်ကညူတနာတိုးပေ့ချ်လေးမှာလိုက်လေးလုပ်ပေးထားတဲ့ဒီရဲ့ National Day ကိုတွားရောက်တက်ရောက်ခဲ့ကြပြီးတော့အခုမြို့များတို့နေ့လယ်စာမစားခင်ပေါ့ဒီမှာတော့ဒေတာစံတော်ချင်းနေ့လယ်12နာရီခွဲပါပြီနေ့လယ်စာမစားခင်မှာဗုဒ္ဓ point လို့ခေါ်တဲ့ပေါ့နော်ဒေါနန်အဲဘုရားကျောင်းနေရာကိုရောက်ရှိနေတာဖြစ်ပါတယ်ဆိုတော့ဒီဗုဒ္ဓ point မှာအခုမြင်တွေ့နေရတဲ့ဒီကကဒီ God Next ပေါ့နော်ဒီနှစ်ဖျားမှာ32ပါးဟာဘုရားရှင်ကိုစင်မီရေချမ်းပန်းစတဲ့လှူဒန်းနေတဲ့ပုံစံပုံဟန်များကိုထုလုပ်ပြီးတော့ပူဇော်ထားတဲ့နေရာဌာနဖြစ်ပါတယ်။မြင်တွေ့နေရတဲ့မြင်ကွင်းရှုခင်းတွေကတော့ဟိမဝန္တာတောင်တန်းကြီးရဲ့ဟိမဝန္တာတောင်တန်းကြီးပေါ်မှာတည်ရှိနေတဲ့ချို့နေရာတွေမှာဆိုရင်ဟိုးခတ်ဝေးဝေးမှာပေါ့နော်။တယ်လီဖုန်းထဲမှာမမြင်နိုင်မဲနဲ့ဟိုးခတ်ဝေးဝေးမှာဆိုလို့ရှိရင် Snow Cap လို့ခေါ်ကျွန်တော်တို့ဒီရေခဲတောင်ထိပ်တွေကိုမြင်တွေ့နေရတယ်။ဟိုးအောက်မှာမြင်နေရတဲ့မြို့လေးကတော့ဒါတင်ဖြူမြို့ပေါ့เนาะကျမတို့အဲ့ဒီတောင်ချေကနေတောင်ပတ်ပြီးတော့တက်လာတာမင်္ဂလာပါရှင်မင်္ဂလာပါရှင်ညီမလိုက်ကိုလိုင်းရသလောက်ဒါပေမဲ့တခုရှိတယ်ဘူတန်နဲ့အိန္ဒိယထက်လိုင်းတော်တော်ကောင်းတယ်အင်တာနက်လိုင်းလေဆိုတော့ဒီမှာမနက်ကတော့ဒီ National Day အခမ်းအနားကြီးထဲမှာသူကဘရင်ဆပြီးရောက်ရှိလာတဲ့အချိန်မှာအင်တာနက်ဟိုဓာတ်ပုံဗီဒီယိုရိုက်ကူးခွင့်မရှိတော့ဘူးမလို့ညီမလိုက်ကိုဆက်မလုပ်လိုက်တော့တာပေါ့เนาะအခုဒီမှာတော့အဲဒါဖျားကုန်းတော့ဗောဗုဒ္ဓ point လို့ခေါ်တယ်ဗုဒ္ဓ point လို့ခေါ်တဲ့နေရာမှာရောက်ရှိဖျားဖုံးမြော်ကြမှာမို့လို့နောက်ပြီးတော့တူတူခြားခြားနေရာဌာနလေးတွေလည်းဖြစ်တာမို့လို့ညီများဒီ live လေးနဲ့ကုသိုလ်ပြုပါတယ်နော် Husky ပြန်နေအပေါ်မှာဆိုတော့ဓမ္မ32စုသော Godness လို့ခေါ်တဲ့နှစ်ဖျားမာတွေကဒီဖျားကြီးကိုဗောနော်စင်မီရေချမ်းပန်းနေကတ်လူပူဇော်နေတဲ့ပုံစံများဖြစ်ပါတယ်တဲ့ပြီးတော့ဒီမှာညီများပြပါမယ်ဒီဘက်ခြံကိုလှည့်ပေးမယ်နော်နေနဲ့ပြောင်းပြန်ဖြစ်နေမှာဆိုလို့နားစိတ်ချမ်းသာတယ်နော်မမအေးချမ်းလိုက်တာလက်ရှိလို့လည်းကောင်းဘူတန်နိုင်ငံကလေလေလူသန့်စင်မှုအရန်ကောင်းတယ်သူကလေကားတွေလည်းရှိပါတယ်ကားတွေလည်းစီးနေကြတာတွေ့တယ်လေရင်ကွင်းလည်းရှိပါတယ်ပေါ့နော်လျှက်စစ်သုံးပစ္စည်းတွေကိုလည်းအသုံးပြုနေပါတယ်ဒါပေမဲ့လည်းလေအရန်ကိုမြို့ရဲ့နိုင်ငံရဲ့တည်နေတဲ့ပုံလူတွေရဲ့စိတ်အခြေအနေတွေပေါ့နော်မနက်ကဆိုမြို့များတတော်ကိုတန်းတောကိုဖြစ်ရတယ်မနက်3နာရီလောက်ဒီ National Day အခမ်းအနားကြီးတွေကိုမြို့များတို့ကအဲနောက်နိုင်ငံသားများဟောက်လဲတို့ကအထူးပဲလေးပေးဆက်ဆံတာကိုလည်းတွေ့ရတယ်အဲ့ဒါလေးတို့ညီများနောက်မှဆက်ပြောပြမယ်နော်အခုဒီမှာဘုရားကျောင်းလေးရင်းဆုံးပြောပြမယ်မင်္ဂလာပါရှင်မင်္ဂလာပါခေဒီမှာရှင်ဟုတ်ညီများပြမယ်ဒီမှာဒါကထိုင်တော်မူမူဒရာတွေပေါ့နော်ဘုရားရှင်ရဲ့လက်နဲ့ထိပ်ပြီးတော့မြေပြင်ကိုလက်နဲ့ထိထားတဲ့ထိုင်တော်မူမူဒရာတွေထဲမှာတော့တဲ့ဒါကပအကြီးဆုံး sitting post နဲ့ဆိုရင်တော့ကပအကြီးဆုံးဒီစစ်နုတော်ကြီးဖြစ်ပါတယ်အမြင့်ပေ62မီတာရှိပြီးတော့2006ခုနှစ်မှာစတင်ပြီးတော့အဲတည်ဆောက်ခဲ့တာဖြစ်ပါတယ်တည်ဆောက်လှူဒန်းခဲ့ပြီးတော့2015ခုနှစ်မှာအဲဖွင့်ပွဲကိုဘူတန်နိုင်ငံရဲ့ပေါ့နော်ဘရင်ဟောင်းပေါ့ဘရင်ဟောင်းရဲ့မွေးနေ့အထိမ်းအမှတ်ဖြစ်ဒီဘုရားကြီးကိုကုသိုလ်ရေစက်ချပွဲပေါ့မြန်မာလိုခေါ်ရင်တော့26ပဲပြုလုပ်ခဲ့ပြီမဲ့တဲ့အားလုံးအပီးသက်ပေါ့နော်အားလုံးအပီးသက်ဒီဖျားကြီးကိုအပီးသက်ဖွင့်လှစ်ပေးနိုင်ခဲ့တာကတော့ခိုက်ခါကျွန်မကိုရှာနေ Okay I'm here Yes okay. Follow you အဲ့ဆိုတော့ကျွန်မပြောက်လို့ပြန်ရှာနေခိုက်ကလေးကဆိုတော့ဒီဟာကို2018ခုနှစ်မှာတော့အပီးသက်ဖွင့်လှစ်ပေးနိုင်ခဲ့ပြီးတော့ဒီဘူတန်နိုင်ငံရဲ့အားလည်းရနေမြတ်နေသူနေမြတ်တွေနောက်ပြီးတော့ဒီចောင်းပိတ်ရက်တွေအားလည်းရတွေမှာဆိုရင်နောက်တစ်ခုကကြတော့ထူးထူးခြားခြားနေရမျိုးတွေမှာဆိုလို့ရှိရင်တဲ့ဒီတင်ဖူမျိုးတော်သူမျိုးတော်သားများသားမကတဲ့နိုင်ငံသူနိုင်ငံသားများဟာဒီဖျားကြီးမှာလာရောက်ပြီးတော့ဆူတောင်းကြတယ်မေတ္တာပို့သကြတယ်လို့ပြောပြဟိုသိရပါတယ်ရှင်နောက်တစ်ခုကဒီဖျားကြီးကအတွင်းမှာအထက်3ထပ်ပါဝင်မယ်အောက်ဆုံးထပ်မှာကတော့အခုစပြီးတော့ဝင်ပြီးတော့ကြည့်မယ်နော်အဲအထဲမှာ connection ရရင်အားလုံးတူတူဖျားအတွင်းထဲထိခေါ်သွားပေးကြည့်မယ်နော်အောင်ဘော့ဆိုတော့လေလေရလေအေးစိတ်နေရအေးစိတ်နေအောင်အေးနေရဟိုအထဲမှာလဲလှလိုက်တာတခုတော့ရှိရတချို့ဖရာတော်တော်များများဟာလေဒီအတွင်းထဲမှာဓာတ်ပုံဗီဒီယိုတွေရိုက်ကူးခွင့်မပေးဘူးခုတော့ဘလို့လာမလဲမသိဘူးညများတော့ဝင်ကြည့်လိုက်မယ်နော်မင်္ဂလာပါရှင်နမစကာညများပါဘူတန်နိုင်ငံခီးစင်ကိုညများနဲ့အတူတူလိုက်ပါပြီးတော့အတူတူလဲပတ်ကြမယ်ဒီတန်တရာဘူတုတာတွေယူကြမယ်နော်ဂါယာနဲ့ဘူတန်ခီးစင်ကအတူတူလားရှင့်ဆိုတော့အမြဲမတူပါဘူးညီမလေးအခုမတို့ကဂါယာအပေါင်းဘူ
Bhutan ပေါ့နော်ဂါယာနဲ့ Bhutan ကိုပေါင်းပြီးတော့ရောင်းတဲ့ခီးစဉ်လေးရှိပါတယ် Bhutan နိုင်ငံကိုလာရောက်တဲ့အချိန်မှာမတို့ကဒီဗုဒ္ဓဂါယာမြို့ကနေတဆင့်လာတာပေါ့နော်ဆိုတော့ဗုဒ္ဓဂါယာမှာလည်းဖျားဖူးတယ်ပြီးတော့မှဒီ Bhutan ကိုလာတာဖျားဖူးတယ်ဆိုတာမှလည်း9ည8ရက်လုံးဖျားဖူးတာမျိုးမဟုတ်ဘဲနဲ့အဲဗုဒ္ဓဂါယာမြို့မှာ Bhutan ကိုသွားတဲ့လေရင်ပေါ့လေရင်စောင့်တဲ့အချိန်မှာဗုဒ္ဓဂါယာမြို့မှာတညဝင်ရောက်8တာပေါ့เนาะဝင်8နားပြီးတော့ဘူတန်လေးရင်ကိုဆက်စီရမျိုးပါအဲ့ဒါလေးကိုသေးစိတ်နောက်နေ့ live လေးမှာထပ်ရှင်းပြပါမယ်အခုဒါဘူတန်နိုင်ငံရဲ့ဗုဒ္ဓ point လို့ခေါ်တဲ့အဲထဲမှာတဲ့ sorry ပါဒီဒွန်ဇုံဆိုတဲ့ဘုရားကျောင်းထဲမှာဓာတ်ပုံ video ရိုက်ကူးခွင့်မရှိတာမို့လို့မညို့များဒီလိုလေးပဲပြပေးလိုက်မယ်เนาะ no video no camera တဲ့ CCTV တွေပါရှိနေတာမို့လို့လीဟုတ်ကဲ့ပါဖိတ်ခေါ်ပါတယ်ညို့များခဏလေးပြန်ထွက်လိုက်မယ်เนาะပြန်ထွက်ပြီးတော့ဒါအတွင်းထဲမှာဓာတ်ပုံဗီဒီယိုရိုက်ကူးခွင့်မရှိပါဘူးတဲ့ဆိုတော့သူနိုင်ငံကိုရောက်ရင်သူယဉ်ကျေးမှုသူရိုးရာသူစီကံကိုအထူးလိုက်နာရပါမယ်နော်ဒါဒါအထည်ရဲ့မြင်ခွင့်ပေါ့ဒါအောက်ဆုံးထပ်ပေါ့ပြီးရင်ဒုတိယဓာတ်ဟုတ်အပေါ်ဆုံးဓာတ်ထိတက်ရမှာဒါဖရားကြီးရဲ့အတွင်းပိုင်း3 layer ပေါ့နော်သူကဟောလို့တိဆောက်ထားပြီးတော့3 layer ဆိုတော့ထောက်ထည်မြင်ခွင့်ရှုခင်များကိုကြည့်ပေးပါနောက်ဘူတန်နိုင်ငံခီးစဉ်ကိုစိတ်ပါဝင်စားတဲ့သူများဗုဒ္ဓနဲ့ဗုဒ္ဓဂါယဘုရားပုခိစဉ်ကိုစိတ်ပါဝင်စားတဲ့သူများအားလုံးအတွက်ညီများတည်တဲ့ live လေးနဲ့ပြောပေးပါမယ်။နောက် January February လခီးစဉ်များမှာဗုဒ္ဓံဗုဒ္ဓဂါယခီးစဉ်များကိုလည်းဝယ်ယူအားပေးလို့ရပါသေးတယ်။ဆိုတော့အသေးစိတ်သိလိုတာတွေရှိရင်တနာတဲ့ရဲ့ page မှာလာရောက်ပြီးတော့မေးမြန်းနိုင်ပါတယ်နော်။ညီများရဲ့ဖုန်းကတော့အခုဒီ overseas မှာရောက်နေတာဖြစ်တဲ့အတွက်တယ်လီဖုန်းကိုင်းလို့မရတာလေးကိုတော့နားလည်ပေးကြပါရှင်။ဆိုတော့ဒီမှာဘုရားကြီးထပ်မံဖို့မျှော်ပေးပါ။ကမ္ဘာအကြီးဆုံး62မီတာအမြင့်ရှိတဲ့ထိုင်တော်မူပိုထိုင်တော်မူရုပ်ပွားတော်ထဲမှာအကြီးဆုံးပေါ့နော်ဒါလေးကိုအားလုံးကိုဖူးမြော်ကြည်ညိုစေချင်လို့ပါပြီးတော့မြို့များအထဲမှာဝင်ပြီးတော့ဖျားဖူးလိုက်မယ်ဖျားဖူးပြီးရင်အားလုံးကိုဒီနေ့ညဖြစ်ဖြစ်ပေါ့နော်မနေ့ကညလိုက်လေးလို့ပဲဒီညဖြစ်ဖြစ်မြို့များပြန်ပြီးတော့အထဲမှာဘယ်လိုတွေဖူးမြော်ရရဲဆိုတာလေးတွေကိုထပ်ပြောပြပေးမယ်ပြီးတော့အပြင်မှာဓာတ်ပုံတွေရိုက်လို့ရသလားဓာတ်ပုံတွေအများကြီးရိုက်ပေးမယ်ရိုက်ပြီးအားလုံးတူတူလေ့လာလို့ရအောင်ရေမြို့များတို့ရဲ့တနာသစ်ဗုဒ္ဓဂါယဖျားဖူးခီးစဉ်နဲ့အတူတူဘူတန်နိုင်ငံခီးစဉ်များကိုလေအလိုက်ပါအားပေးကြဖို့အတွက်ဖိတ်ခေါ်ပါတယ်ရှင်အဲဆိုရင်ညများအခွင့်ပြုအောင်เนาะအဲ့တဲ့ဒီအထဲဝင်သွားပြီဆိုညများလိုက်သွားပြီးလိုက်ပါအောင်မယ်เนาะမမအထဲဝင်ဖူးမယ်လေအထဲမှာ तू ကဓာတ်ပုံဗီဒီယိုရိုက်လို့မရလို့ဟုတ်မာလာအရင်လာမာရန်လာနေမှာဒီမှာသူရဲ့လက်မှုပညာပေါ့နော်ဘူတန်ကလက်မှုပညာလည်းရမ်းထွန်းထားတယ်အကုန်လုံးအသေးစိတ်ရမ်းလာတာညမြမနက်ကတက်ခဲ့တဲ့အမျိုးသားနေအခမ်းအနားအကြောင်းကိုလည်းလေးတိတဲ့တလိုက်လေးနဲ့ပြောပြမယ်နော်သူများနိုင်ငံရဲ့စီစနစ်ကြပုံနေလောဘဒေါသမောဟကင်းမုံနေတဦးနဲ့တဦးရမ်းဖေးမတဲ့အခြေအနေတွေကိုလေညမြတေးချသေးစိတ်ပြောပြခြင်းသေးရဲ့ရှင်ဟုတ်အဲ့ဆိုညမြအခုခဏခွင့်ပြုပါနော်အားလုံးပဲအတူတူဖူးမြော်ကြည်ညိုခွင့်ရပါစေမညမြတို့တနာသစ်ဗုဒ္ဓဂါယဘုရားပုဖွဲ့ရဲ့ဟိုတယ်ခီးစဉ်တီးတန့်ခီးစဉ်များမှာလိုက်ပါအားပေးကြပါအောင်လို့ဖိတ်ခေါ်ရင်းနဲ့နမစကာကျမ်းမာချမ်းသာကြပါစေရှင်ရှင်းထားပေးပါအောင်နော်အားလုံးအတူတူဘူတန်နိုင်ငံရဲ့ဗုဒ္ဓပွင့်ကိုဖူးမြော်ခွင့်ရရှိအောင်လို့ပါနော်ကုသိုလ်ယူကြပါအောင်ရှင်